leyenji si atratua piensong gum shiro bila nin chentang eira luen duine nga yen lom yore ma ရှင်ဘက်ကတစ်ချက်အောင်တစ်ချက်ကဘာမီးရတဖက်တရားဝင်မင်းစီမှာညနေချိန်ဆိုငါနေတဲ့အရှိရကအာယုံမနဲ့လောက်ပဲအရင်ကအရက်တောက်တယ်စက်တွေတောက်တဲ့အချင်းဆိုအားလုံးကိုအခုဆိုဖြတ်တောက်ခဲ့တယ်မလို့ဆက်ချင်တဲ့ငါချစ်သူမင်းကိုနှုတ်ဆက်ခဲ့ရတဲ့နေရာမှာပဲအမြင်ကရက်ဆောက်တရားလောက်လည်းခွဲပြီးနေနေခဲ့တာမဟုတ်ဘူးမင်းသိပါလေတန်ရုံးစုကိုဖြတ်တောက်အမှန်တမ်းပြောရင်လုံးဝစိတ်မချဘူး
ောက်တယ်မိချမ်းမရဲ့ဒီကိမှာငါအရန်ချောက်တယ်တစ္ဆာတရားတွေလည်းဘတော့မကန်းချောက်လဲအမောင်သူထဲမှာတယောက်တည်းလမ်းပြောင်းချက်ချက် Yeah ဝင်းနေမှာဖြားတို့ပူးချင်းလားမင်းနဲ့တော့ loss တော့ my phone ကလေးခွာဝေးတယ် Yeah my phone ထောင်ချီအောင်ခွာဝေးတယ်အခိုက်တက်က minus sign ဖြတ်ထားတဲ့ຢာတိုင်းစဉ်းစားတဲ့ယူရှင်စရာတယောက်နဲ့တယောက်ကချက်တယ်သူ့ဘေးပဲဘွားတော့ရေးမကြည့်ခေါင်းလေးရောက်ခအမြင့်တွေတဲ့နာကတ်တော့ခဏလောက်ဝေးပြီးမိဘစိတ်ချမ်းသာအောင်လာနေဝေးရမှာနေပေးလိုက်ပါမင်းကတတိယလိုက်အမှတ်ရအားလုံးတို့မျက်ဤစာများနဲ့ငါဖြည့်သိမ့်လိုက် Yeah Simply was it? Simply was it? Nasu down it. Nasu down it.
中